Hello, hello, मैं कलावा। मैं free control भी है नीचे जो बारे। मैं वीडियो में तेरे भी चला है यान चावा ही बना। एक अच्छा उनका नहीं आले पारो। पिटा अकु नरो semester मां बना। semester पीरो ते यार को project कुछ ही लोग भी यार। वो जो बाले उठा ले सो local project बना। local project ली वो लोग उठा ले। आई local project ली वो ना ब्लू लोग उठा ले सो रहा वो सासों मना। example ले ने प्यार भी काम ना project अति ले ये भी मैं नाम हो ये शेनिया दी तसेंजन जी वो ना तसेंजन जी वाले लोग देश रहा हो वाले प्यार भी चीन ले प्यार भी में ना शेनिया वो अगु परमाणु जोन ने जो ना बा प्यार में ले सुरोगा ना ये तो थोड़ा ले मॉडल वो ना लोग थारे पी तो अभी फिर ते project ली वो ना लोग देश रहा हो चीन तो प्यार भी जाओ में दी वीडियो ले भी तो है ना सासों को सा नहीं भी लोग थाले रहा हो तसेंजन सी वीडियो टीम भी तो माफ पारे ओके ऐसा परमाणु जोन ने चीले जाओ ना वो दाजर ना रे main screen ना main screen में ना text to start ना ये जो आलो लाइन में सोएं दाव नहीं लाएं तो ऑप्शन ने कुछ वन वाले में दिमाग बाहर चीले सो drop off ने pick कैसे भी ची drop off सो राजरो delivery पासे नहीं तो अपना delivery पूरे लुरिया पासे वो लोकाले थे जिन्हें सोएं drop off option ये यामें गलो ती लोकाले जिसयू लाठों चेने कॉलेटारी चरो बात नहीं आऊँ pick का कुछ नहीं काम अकु ना मापन लोका बना लोग चीले सो available लोका या ना small को ले लोग पे थारे मीडियम को नल्लो less को तल्लो मना कोई ये पासे साइड ये जो साग को मोटिवेट ना रो ये भी है मापो पासे साइड ये साग मोटिवेट ये भी है में अदर परमाणु जोन ने जनो जिहाज़ जनो रो ये लोकाले मां पासे तक कुमाम शिव ना अकाउंट अलर्ट ही बेव आई तो जनो रो परमाणु जोन ने बालों में सो drop off लो में ना जैसे यो delivery या लाभी रो थे में ना drop off वो ये नहीं लाएं जनो मां बासी ले सोएं individual user सो यो बटन कुछ ही है फिर service 1 तो कुछ ही है service 2 service 3 service सो राबल म्यूट भी वाले सो मां बना वो ले delivery service फोन सामो ना grab तो अच्छा delivery service ले शी मां बना अलम्यू service दिया चलो दी system में दुआ register लोग भी दावो register लोग भी दापिला दा जाम तो मां को बाइन password दे शी दे को बाइन password ना service वन ना password को 1 2 3 4လို့ပြလိုက်မယ်တကယ်လို့သူတို့ service 1လာပို့ရင်သူတို့ဒီ login ဝင်မှုအတွက်သူတို့ရဲ့ကိုယ်ပိုင် password ကိုနှိပ်ပေးရမယ် service 2 service 3တူတူပဲပေါ့နော်ပြီးတော့အဲ့ဒါဆိုရင်သူတို့ရဲ့နာမည်ရဲ့သူတို့ပို့ခြင်းတဲ့ပစ္စည်းနော်ပို့မဲ့လူပေါ့နော်လက်ခံမဲ့လူရဲ့ဖုန်းနံပါတ်ထည့်ပေးရမယ်ပြီးတော့သူတို့ရဲ့ကိုယ်ပိုင် password ကိုထည့်ပေးရမယ် service 1 service 2 service 2တူတူပဲပေါ့Okay, individual user ကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ကရိုးရိုးတငယ်ချင်းပဲဖြစ်ပေါ့နော်တယောက်ကနေတယောက်ကိုပစ္စည်းပို့ရဆိုရင်အဲ့ဒီအတွက်ကျွန်တော်တို့ကဘာမလုပ်ဘူးလဲဆိုတော့ password ကိုမလုပ်ဘူးဆိုပြီးတော့ထားပေးထားတယ်။ဘာပဲထည့်ပေးရမလဲ user name ဆိုတာလာပို့တဲ့လူရဲ့နာမည် phone number ကကြတော့လက်ခံမဲ့လူရဲ့ phone number ပေါ့နော်ပြီးတော့လာပို့တဲ့လူကဘာလုပ်ပေးရမလဲဆိုရင်သူ့ပုံသူ photo ရိုက်ပေးရမယ်။ဒါကြတော့ကျွန်တော်တို့ security အချပေါ့အဲ့ဒါလေးထည့်ပေးထားတယ်။ Okay အဲ့ဒါဆိုကျွန်တော်ပထမဆုံးအနေနဲ့ service 1ကိုအရင်လုပ်ကြည့်မယ် service 1ဆိုတော့ကျွန်တော်ကservice 1မှာနာမည်ကပါပြီးသားထည့်စရာမလိုဘူးပေါ့နော်ဖုန်းနံပါတ်ထည့်မယ်နောက် random ဖုန်းနံပါတ်တစ်ခုထည့်လိုက်မယ်ပေါ့နော်ဟုတ်ပြီနောက် password ကမထည့်ရသေးတဲ့ဘယ်နဲ့ကျွန်တော်ဘာလုပ်ကြည့်မယ်ဆိုရင် submit လုပ်ကြည့်မယ်အဲ့ဆိုရင်တော့ဘာလုပ်ခိုင်းလဲဆိုရင်ဒီအကုန်လုံးကိုဖြည့်ခိုင်းတယ်ဖြည့်မှတော့ဟိုလေလော့ကာထဲဝင်လို့ရမှာပေါ့နော်အဲ့အတွက်ကြောင့်မလို့နောက် password ထည့်မယ် password က service 1 password ကခုန1 2 3 4ပေါ့နော်အဲ့ဆိုရင်အကုန်လုံးပြည့်သွားပြီ submit နှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ successful ဖြစ်သွားပါပြီအဲ့ဒါဆိုရင်ကိုပို့မဲ့ပစ္စည်းရဲ့ site ကိုရွေးလို့ရပြီပထမဆုံးကျွန်တော် small medium logout ရွေးလိုက်မယ်ပေါ့နော် medium logout ရွေးလိုက်မယ် medium logout ရွေးတာနဲ့ဘာဖြစ်သွားလဲဆိုရင် medium logout လေးကပွင့်လာတယ် V1 ပွင့်သွားတဲ့အတွက်ကြောင့်မလို့ဒီမှာသူ့ရဲ့ log က disable ဖြစ်သွားတာပေါ့
log ကိုဒါက dot log တွေကဘာဖြစ်သွားလဲဆိုတော့ close ဖြစ်နေတာပေါ့နော်ဒီမီးစိမ်းလေးတွေက close ဖြစ်နေတာဒါကြတော့ open ဖြစ်သွားပြီပေါ့နော် dot log မခတ်ထားတော့ဘူးဒါပေမဲ့တူတူပဲလဲသူ့ရဲ့ဟိုပါပေါ့ဘယ် locker ပွင့်နေလဲဆိုတာကို display မှာလာပြပေးတယ်ပြီးတော့သူ့နာမည်ကိုလည်းအောက်မှာကျွန်တော်တို့ V1 ဆိုပြီးတော့လာထိုးပေးတယ်မင်းဒီ V1 locker ထဲမှာထည့်ရမယ်တဲ့ okay ပြီးတော့နောက်တစ်ခုကကျတော့ဒီမှာ parcel sensor တဲ့ parcel sensor ဘာအတွက်လဲဆိုတော့ကျွန်တော်တို့ locker ထဲမှာ sensor လေးရှိမှာပေါ့နော်အဲ့ဒီ parcel လေးကိုထည့်လိုက်တာနဲ့ sensor က activate စလုပ်မယ်နော်အဲ့ဆိုရင်ကျွန်တော်ဒီ sensor ကိုနှိပ်လိုက်ပဲဆိုရင် parcel ထည့်လိုက်တဲ့ပုံစံဖြစ်သွားပြီငါ sensor ထည့်လိုက် parcel ထည့်လိုက်မယ်ထည့်လိုက်တဲ့အခါမှာ तू က10 second ရည်တယ်10 second ရည်ပြီးသွားရင် तू ဘာ तू auto dot log ဖြစ်သွားလိမ့်မယ် okay auto dot log ဖြစ်သွားပြီပေါ့နော်ဒါပစ္စည်းအဲ့ဆိုရင် V1 နဲ့မှာပစ္စည်းရှိနေပြီတခါလဲပိတ်ပြီးသွားပြီမှန်တကယ်ကဒီတကားကကိုယ့်ဘာကို manual ပိတ်လဲရတယ်ပေါ့နော်အဲ့လိုထားတယ်တကယ်လို့ကိုကပိတ်ဖို့မိသွားတယ်ဆိုရင် auto ပိတ်အောင်ကျွန်တော်10 second ထည့်ပြီးထားတယ်ပေါ့နော်အခုဆိုရင် V1 မှာ parcel ရှိပြီဆိုရင်ဘာဖြစ်လဲဆိုတော့ဒီမှာ available locker မှာ median locker မှာ1ပဲကျန်တော့တယ် median locker တစ်လုံးပဲကျန်တော့တယ်လို့အဲ့လိုပြောတာပေါ့နော် okay အဲ့ဆိုရင်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်ဒါထည့်ပြီးသွားပြီဆိုတာနဲ့အဲ့ဒီပစ္စည်းလက်ခံမဲ့လူစီကိုပေါ့နော်ဖုန်းကိုသူက SMS ပို့ပေးလိုက်မယ်အခုဆိုရင် SMS တခုဒီ signal လေးကဘာလဲဆိုရင် SMS ပို့နေပြီဆိုတဲ့ signal နော်အဲ့ဆိုရင်ကြည့်မယ်အထက်မှာဘာပို့ထားလဲပေါ့နော်ဒါ presentation အရာဒီမှာ display လေးလုပ်ပေးထားတာအမှန်တကယ်ဆိုရင်ဟိုဘက်ဖုန်းမှာတော့ပုံမဲ့စာပေါ့နော်ဖွင့်ကြည့်လိုက်ဆိုတော့ကျွန်တော်တို့ခုနဖုန်းနံပါတ်ရေးထားရဲဆိုတော့ဒီဖုန်းနံပါတ်ကိုကျွန်တော်တို့ပို့မှာဒါ practical မှာဆိုရင်တော့နောက်ထပ် system တွေလုပ်ဖို့အများကြီးလိုတာပေါ့နော်ဖုန်း SMS ပို့တဲ့ဟာတွေပါတယ်အဲ့ဒါလည်းဘယ်လိုလဲဒါပေမဲ့ကျွန်တော်ကဒီ presentation အရာပဲလုပ်ထားတာဆိုတော့ဒီဘယ်ကိုပို့မယ်ဆိုတာလေးထည့်ပေးထားတယ်ပြီးတော့ဘယ် locker လဲဆိုတာပြောပေးထားတယ် V1 မှာတဲ့ပြီးတော့သူတို့ရဲ့ passcode ကိုလည်းထည့်ပေးထားတယ် passcode ကဒါပေမဲ့ဒီ passcode ကဘာလဲဆိုရင်တော့ random ထည့်ထားတာဒီ passcode ကိုဘယ်သူမှမသိဘူးပေါ့နော်မသိဘူးဆိုတာဒီ passcode ဘယ်သူမှမသိဘူးဆိုတာကဒီ PLC program သိမယ်ပြီးတော့ဒီ message ကိုလက်ခံရရှိတဲ့လူကသိမယ်ဒါပဲသိမယ်လာပို့တဲ့လူလည်းမသိဘူးပေါ့နော် okay အဲ့ဆိုရင်တော့ဒီ passcode လေးကိုမှတ်ထားလိုက်မယ်မှတ်ထားလိုက်မယ်ဆိုတော့ကျွန်တော် screen shoot လေးရိုက်လိုက်အောင်ပေါ့နော်အဲ့ဆိုရင်ဒါလေးကိုပြန်ပေးလိုက်တော့မယ်ဟုတ်ပြီအဲ့ဆိုရင်နောက်ထပ်ဘာလုပ်မလဲဆိုရင်ကျွန်တော်နောက်ထပ် parcel တစ်ခုထပ်ထည့်မယ်နော်အဲ့ဆိုတော့ကျွန်တော် finish လုပ်လို့ရတယ် drop off another package လုပ်လို့ရတယ် finish လုပ်ရင်တော့ home screen ပြန်ရောက်သွားမယ် drop off another package ဆိုရင်ကျွန်တော်တို့ဘယ်ရောက်မလဲဆိုတော့ဒီ login screen ကိုရောက်သွားမယ်ဒီ login screen မှာကျွန်တော်ပထမဦးဆုံးအနေနဲ့service 2ကိုရွေးလိုက်မယ် service 2ရဲ့ password က9608 service 2 password ထည့်လိုက်မယ်9608အဲ့ဆိုရင်တော့ဖုန်းနံပါတ်မထည့်ပဲနဲ့ submit လုပ်ကြည့်မယ်မရဘူးเนาะဝင်လို့မရဘူးဖုန်းနံပါတ်ထည့်မယ်เนาะ random ဖုန်းနံပါတ်လေးထည့်လိုက်အဲ့ဒါတော့ခုလုံးပြည့်သွားပြီဆိုရင် submit လုပ်လိုက်မယ်ဒါဆိုရင်တို့ small လေးရွေးလို့ရတယ် medium လေးရွေးလို့ရတယ် large လေးရွေးလို့ရတယ်ခုနက medium ထည့်ထားတယ်เนาะ medium ကိုပဲဆက်ထည့်မယ်ဘာဖြစ်လို့လဲဆိုတော့ medium ပြည့်သွားရင်နောက်ထပ်ရွေးလို့ရမရဘူးเนาะပြချင်တဲ့အတွက်ကြောင့်ပေါ့နော် medium လေးကိုပေးလိုက်မယ်ပြီးရင် continue နှိပ်မယ်အဲ့ဆိုရင်တို့ V1 ပြည့်သွားပြီဆိုတော့ဘာပွင့်လာလဲဆိုရင် V2 locker လေးပွင့်လာတယ် V2 locker ပွင့်လာတယ်အဲ့ဆိုရင်เนาะဒီတက်ကိုပစ္စည်းထည့်မယ်ဆိုရင် parcel sensor အစလုပ်မယ်ပြီးတော့ door ပိတ်ဖို့အတွက် locker ပိတ်ဖို့အတွက်10 second စောင့်မယ်ဒါပေမဲ့ကျွန်တော်က10 second မစောင့်ဘူးကိုယ့်ဘက်ကို manual ရပိတ်လိုက်မယ်ဒါဆိုရင်သူ့ဘာသူကြီးနေပါစေဘာမှတော့မဖြစ်ဘူးပေါ့နော်အခုပိတ်သွားပြီဆိုရင်အခုဘာဖြစ်သွားပြီလဲ median locker က unavailable ဖြစ်သွားပြီနော်လုံးဝ0ပဲကျန်တော့တယ် median locker သုံးလို့မရတော့အဲဆိုရင် message ကဘာပို့လဲကြည့်မယ်ဒီဖုန်းနံပါတ်ကိုပို့တယ် locker နံပါတ်ကဘာလဲ B2 ဒီ password ကဘာဖြစ်သွားလဲဆိုတော့3လုံးပဲထွက်လာတယ်
3 လုံးမဲ့ထွက်တယ်ဆိုတော့လည်း3လုံးမဲ့ပေါ့နော်တော့ကတော့5လုံးထွက်အောင်တော့လုပ်ထားတာပဲဒါပေမဲ့ဘာဖြစ်လို့3လုံးမဲ့ထွက်လာတာပြီးမှပဲကြည့်တော့မှာပေါ့နော်အဲဆိုရင်ကျွန်တော်ဒီဟာလေးကို screen shoot ရိုက်မယ်အဲ့ဒါတော့မှတ်ပြီးသားပဲဆိုရင်တော့ပြန်ပိတ်လိုက်တော့ပြန်ပိတ်လိုက်မယ်ဆိုတော့ okay အဲ့ဒါဆိုရင်တို့နောက်ထပ်ဘာလုပ်မလဲဆိုရင် finish နှိပ်လဲရတယ်နောက်ထပ် drop out လိုက်လဲရတယ်နော် finish ရင်နှိပ်ကြည့်လိုက်မယ်နော်ဘယ်သွားမလဲဆိုတော့ home screen ရောက်သွားတယ် okay နောက်တို့တော့ pick up မလုပ်သေးဘူးပေါ့နော် drop out ပဲထပ်လုပ်အောင်မယ်နော်ဒီတစ်ခါဘယ်ထဲထည့်မလဲဆိုရင်နော်small ထဲထည့်လိုက်ရ small ထဲထည့်မယ်ဆိုတော့ဒီတစ်ခါတော့ service 1 service 2 service 3အကုန်မပြတော့ဘူးเนาะ individual user နဲ့သုံးပြီးပြမှာပေါ့နော် individual user မှာကျွန်တော်တို့နာမည်ထည့်ပေးရမယ်နာမည်ဆိုတာလာပို့တဲ့နာမည်ပေါ့နော်ကျွန်တော်နာမည်ထည့်လိုက်မယ်ပြီးတော့တော့ပို့မဲ့ဖုန်းနံပါတ်ထည့်မယ်ဘယ်ကိုပို့ပေးမှလဲပေါ့အဲဆိုရင်တော့နောက်ထပ်ဘာလုပ်ဖို့လဲတပ်ပုံရိုက်ဖို့လိုတယ်တပ်ပုံမရိုက်သေးပဲနဲ့တော့ submit လုပ်ကြည့်မယ်မရဘူးပေါ့နော်မရဘူးဆိုတော့ကျွန်တော်ဒါလေးပြန်ထည့်လိုက်မယ်နာမည်တပ်ပုံရိုက်မယ်ဒီကင်မရာရဲ့ဒီကင်မရာ blink ဖြစ်နေတာဗာလဲဆိုရင်ဒါကင်မရာပွင့်သွားပြီလို့ကျွန်တော်ပြောတဲ့သဘောဖြစ်ပါတယ်အခုကကင်မရာတကယ်မရှိဘူးဒါပေမဲ့ဒီကောင်ကို signal ယူသုံးပြီးတော့ကျွန်တော်တို့ project မှာယူသုံးလို့ရမှာပေါ့နော် okay အဲ့ဒါဆိုရင်တော့ photo ရိုက်မယ် photo ရိုက်တဲ့တော့ sample photo တစ်ပုံထည့်ပေးထားပါတယ်အဲ့ဆိုရင်တော့ photo ရိုက်ပြီးသွားပြီဆိုရင်တော့ပိတ်လိုက်တော့ပိတ်လိုက်တော့မယ်ဆိုတော့ take photo ဆိုတဲ့ button လေးကဘာဖြစ်သွားပြီလဲဆိုတော့ green ဖြစ်သွားပြီဒါဆိုရင်အားလုံး successful ဖြစ်သွားပြီပေါ့နော်အဲ့ဆိုရင်တော့ submit လုပ်လိုက်တော့ submit လုပ်လိုက်မယ်ဆိုရင်ကျွန်တော်ဗာရွေးလို့ရမှာဆို small ရွေးလို့ရတယ်တို့ဘာဖြစ်လဲ medium ရွေးလို့မရဘူး large ရွေးလို့ရဘာလို့လဲဆိုတော့ medium locker ကုန်သွားပြီပေါ့နော် okay အဲ့ဆိုရင်တော့ small locker လေးရွေးလိုက်ဒါဆိုရင် small locker လေးကဖွင့်သွားပြီ locker ဗာလဲ A1 ဒီမှာလဲ A1 လို့ပြနေတယ်A1 ဖွင့်နေပြီဆိုတော့ကျွန်တော်တို့ဒီထဲကို parcel ထည့်လိုက်မယ်ထည့်လိုက်တဲ့အချိန်ကျရင်တော့ဒီတစ်ခါတော့မလုပ်မယ်ဆိုရင်10 second စောင့်လိုက်မယ်10 second ပြည့်ရတယ်ဘာဖြစ်သွားပြီလဲဆိုရင်တော့ပိတ်သွားပြီ okay အဲဆိုရင် तू ဘာ SMS ပို့လဲဆိုတာကြည့်လိုက်မယ်ဒီဖုန်းနံပါတ်ကိုပို့တယ်မင်း parcel က A1 နဲ့မှရှိတယ်ပေါ့နော် passcode က passcode နဲ့ထုတ်ရမှာ okay နောက် screen shot ရလိုက်okay အဲ့ဆိုရင်တော့ဒါလေးပိတ်လိုက်တော့မယ်ပိတ်ပြီးသွားပြီဆိုတော့ကျွန်တော်တို့ဘာလုပ်ပြီအခုပစ္စည်း3ခုထည့်ပြီးသွားပြီနောက်တို့ small locker မှာဘယ်နှလုံးပဲကျန်တော့လဲဆိုရင်3လုံးပဲကျန်တော့တယ် medium locker ပြည့်သွားပြီ large locker မှာ1လုံးကျန်သေးတယ် okay အဲ့ဆိုရင်ကျွန်တော်drop off လုပ်တဲ့အပိုင်းပြီးသွားပြီပေါ့နော်အခုဒီပစ္စည်းတွေပြန်ထုတ်မယ်ခုနက password လေးနဲ့သွားထုတ်မယ်ပေါ့နော်ဒါဆိုရင်နောက်တို့ test screen နှိပ်မယ် pick up လုပ်မယ်နောက်တို့ pick up လုပ်မယ်ဆိုတော့အခုဘယ်ဟာကိုရင် pick up လုပ်မလဲဆိုတော့ကျွန်တော်ကြည့်လိုက်အောင်SS2 ရင်လုပ်ကြည့်မယ်နော် B2 password က665 okay အဲ့ဒါဆိုရင်တော့ password ကို665ဆိုပေးလိုက်မယ် enter အဲ့ဒါဆိုဘာဖြစ်သွားလဲကျွန်တော်တို့ B2 lock ကပွင့်သွားပြီနော်တော့ unlock ဖြစ်သွားပြီအဲ့ဒါဘာလုပ်မလဲကျွန်တော်တို့ပစ္စည်းကိုထုတ်ကြမယ်ထုတ်မယ်ဆိုတော့ဒီပစ္စည်းထုတ်တဲ့အခါမှာ sensor က activate မဖြစ်တော့ဘူးပေါ့နော် disable ဖြစ်သွားလိမ့်မယ်ဆိုတော့အဲဒါကြောင့်မလို့ကျွန်တော်ဒါလေးနှိပ်ပြီးတော့ parcel ထုတ်လိုက်မယ်တကားက10 second ကြာတဲ့အခါမှာ auto ပိတ်သွားမယ်ကိုက menu ရဲ့ပိတ်လဲရတယ်ပေါ့နော်အခု10 second ပြည့်အောင်စောင့်လိုက်အောင်မယ် okay အဲ့ဒါဆိုရင်တော့10 second ပြည့်လို့ပိတ်သွားပြီပိတ်သွားတဲ့ဆိုတော့မဟုတ် medium lock ကဘယ်နှလုံးရှိတော့လဲဆိုရင်တစ်လုံး available ရှိပါသေးတယ်နောက်ပစ္စည်းလာထည့်လို့ရပါနော် okay အဲ့ဒါဆိုရင်နောက်ထပ်
လေပါဆယ်တစ်ခုတွားထုတ်မယ်ဒီတစ်ခါကျွန်တော်ပါထုတ်မယ်ဆိုရင် A1 တွားထုတ်မယ် A1 တွားထုတ်မယ် A1 password က A1 password က43926 43926အဲ့ဆိုရင်43926 enter အဲ့ဆိုရင်ဘာဖြစ်သွားပြီလဲဆိုရင်ကျွန်တော်တို့ A1 locker ပွင့်သွားပြီ A1 locker ပွင့်သွားတဲ့ကြောင့်ကျွန်တော်တို့ဒါကို parcel လေးကိုထုတ်လိုက်မယ်10 second စောင့်မယ်အခုကျွန်တော်မစောင့်မနဲ့ manual ပိတ်လိုက်မယ် okay နောက်ပြီးနောက်တစ်ခုဗာလေကြံသေးလဲparcel ထုတ်ဖို့ကြံလဲ B1 နဲ့ parcel ထုတ်မှာပေါ့နော်အားကြောင့် pickup ကိုထားနှိပ်မယ် B1 parcel ရဲ့ passcode က23862 23862ကျွန်တော်အမှန်မထည့်ဘူးပေါ့နော်မှားတာထည့်လိုက်မယ်တော့ပွင့်လာကြည့်အောင်ပေါ့နော်ဘယ်တော့မှမပွင့်ဘူး locker screen ရောက်သွားတယ်ဘယ်တော့မှမပွင့်ဘူးအဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့နောက်ထပ် finish နဲ့လည်းရတယ် pick up လုပ်အခုက B1 ကို pick up လုပ်တာမပြီးသေးဘူး B1 pick up ပြန်လုပ်ပါမယ်နော် pick up လုပ်တာဘယ်လောက်လဲ23862ဒါဆိုရင်တို့ password မှန်တဲ့အတွက်ကြောင့်မို့လို့ B1 locker ပွင့်သွားပြီတို့ parcel လေးကိုထုတ်လိုက်မယ်ဒီတစ်ခါ10 second စောင့်ပြီးတော့ပိတ်အောင်စောင့်လိုက်မယ်โอเคပိတ်တာဒါဆိုရင်တို့ small locker မှာလည်း၄လုံးရှိသေးတယ် medium locker 2လုံး large locker 1လုံးကျန်တယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်တော့ရဲ့ presentation ကဒီမှာပြီးသွားပြီပေါ့နော်ပြီးသွားတဲ့တော့ finish နှိပ်လိုက်မယ်โอเคဒီနားရောက်ပါဟုတ်ကဲ့ဒါကတော့ကျွန်တော်ရဲ့ဗာလဲဆိုတော့ project ကဘယ်လိုလုပ်လို့ဆိုတာကိုပြောပြတဲ့ video လေးပေါ့နော်နောက်ထပ် video မှာကြာရင်တော့ဒီ project ကိုဘယ်လိုလုပ်တဲ့အချို့နေရာလေးတွေမှာဘယ်နေရာလေးတွေကဘယ်လိုလုပ်တယ်ဆိုတာကိုကျွန်တော်နမူနာ ladder diagram လေးနဲ့ပြောပြပေးမယ်တကယ်လို့အဆင်ပြေတော့ဟိုဗာလဲ project အသေးလေးပေါ့ project အသေးလေးဆိုတာဒီလိုမျိုးဟိုဗာလဲ small လေးလုံး medium 2လုံး large 1လုံးမဟုတ်ဘဲနဲ့ small 2လုံး medium 1လုံးပေါ့နော်အဲ့လိုမျိုးဟိုမြန်မဲ့ဟာပေါ့နော်အဲ့လိုမျိုးတွေနဲ့ထပ်ပြီးတော့အသေးစိတ်ပြန်ပြီးတော့ရှင်းလင်းပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရင်အားလုံးကိုကျေးဇူးတင်ပါတယ် see you